ကဲတနင်္ဂနွေနေ့ရောက်ပြီဆိုတော့အစဉ်ခင်ပြုံးမဒီအချစ်ကလေးတွေအတွက်ဒီနေ့ accessory နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကို tips လေး sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဓိကအဖြစ်က accessory ဆိုတာကဒီ jewelry လေးတွေနောက်ပြီး fashion accessory ဆိုတာ office တစ်ခုလုံးအတွက်ကိုသူကလုံးဝပြောင်းလဲတော့အောင်ထောက်မှတ်ပေးရယ်ဇင်းတို့ဟိုဒီအဝတ်အစားကြီးပဲရွေးချယ်ပြီးသွားပြီကွာဝတ်လိုက်ပြီဆိုရင်ဒီတိုင်းပဲနဂတ်မပါဘူးဆွဲကြိုးမပါဘူးလက်ကောက်မပါဘူးလက်စွပ်မပါဘူးတခြား accessory အနေနဲ့ဇင်းတို့ဒီအောက်ထုပ်တွေ handbag တွေဒါတွေမပါဘူးဆိုရင်တခုခုလိုနေတယ်လို့ခံစားရတယ်ကွာအဲ့တော့ဇင်းတို့ဘေးနားနေပြီးတော့ jewelry accessory ပဲဖြစ်ဖြစ်နောက်ပြီးတော့တခြား office မှာလိုအပ်တဲ့ accessory လေးတွေကိုထပ်ဖြည့်လိုက်မယ်ဆိုရင်လေအဲ့ဒီ office တစ်ခုလုံးကလုံးဝ magic လိုပဲပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ accessory လေးတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝတ်ဆင်သင့်တယ်နောက်ပြီးတော့ဇင်းတို့ဘယ်လိုမျိုးအတွက်ဆက်လေးရှိသင့်တယ်ဆိုတာလေးတွေကိုဇင်း tips တွေကိုလေ့လာထားသလား sharing လုပ်ပေးသွားမှာဖြစ်ပါတယ်ရှင်Okay ပထမဦးဆုံး tips ကဘာလဲဆိုတော့ကျွန်တော်ဒီနဂတ်ရွေးချယ်မှုပေါ့เนาะနဂတ်ရွေးချယ်မှုမှာနဂတ်ရွေးမယ်ဆိုရင်ကျွန်တော်ကကိုယ့်ရဲ့မျက်နှာ shape နဲ့ light ဖတ်တဲ့နဂတ်ပုံစံမျိုးကျွန်တော်ရွေးချယ်ရတော့မယ်ကွာနှစ်ဆွဲရှိမယ်နဂတ်ရှိမယ်အမျိုးစုံကွာနှစ်ခွင်းရှိမယ်ဒီမျက်နှာ shape ကိုအရင်ကြည့်လိုက်မျက်နှာ shape ကသူ့ရဲ့ bone structure ပေါ့เนาะဒီအရိုးတည်ဆောက်မှုပုံစံကကြတော့သေးသွယ်နေမယ်အရင်မိမသားဆန်တဲ့မေးရိုးလေးပေါ့เนาะအဲ့လိုမျိုး bone structure မျိုးရှိမယ်ဆိုရင်ရှောင်းရမှာကကျွန်တော်နဂတ်အရင်ကြီးတာမျိုးတွေနောက်ပြီးတော့တခုခုလေးလံတယ်လို့ဆွဲထားတာမျိုးပေါ့နော်အဲ့လိုမျိုးငကတ်မျိုးလေးတွေရှောင်ကျင်တင်တယ်အခုဇင်ဒီမှာဆိုရင်ဇင်ဝယ်ထားတဲ့ငကတ်တီးရဲ့မှာဆိုဇင်ပြမယ်နော်ဒါမျိုးဆိုရင်ကွာဒါအကြီးဒီလိုအကြီးဒီထက်ကြီးတာမျိုးလည်းရှိတယ်ဒါပေမဲ့ဇင်နဲ့မလိုက်လို့ဆိုပြောဇင်မဝယ်ဖြစ်ဘူးဆိုတော့ဇင်လည်းကိုတော့အဲ့လိုမျက်နှာသေးတယ်လို့တော့ထင်တာပဲပေါ့နော်အဲ့အတွက်ကြောင့်ဇင်မဝတ်ဖြစ်ဘူးပေါ့ဒါမျိုးလေးတွေကတကယ်တစ်ခါတည်းရန်လိုအပ်မှာပွဲရည်ပါးတက်မှာတခြားဆွဲကြိုးလိုမျိုးအဲတခြား bling bling လိုမျိုးမပါဘူးဆိုရင်ဒါကိုတစ်ခုလေ highlight ထားပြီးဝတ်ရမယ့်အခြေမျိုးဆိုရင်တော့ဇင်ဒါလေးဝတ်တယ်ပေါ့နော်ဒါဆိုကွာကြီးရဲ့မျက်နှာမေးရိုးကသေးတယ်မေးရိုးတွေ့တယ်အဲ့မှာဒီငကအကြီးကြီးဝတ်ထားတော့ဟိုမျက်နှာအရင်လေးလံတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးခံစားရတယ်မျက်နှာ area တိုတဲ့သူတွေပေါ့ဘယ်လို short face ရှိတဲ့သူပေါ့เนาะအဲ့လိုမျိုးဆိုရင်เนาะကျွန်တို့အဲဒါကောမျက်နှာရှည်သွဲတဲ့ပုံစံမျိုးနောက်ပြီးတော့ဒီကျွန်တို့ဒီပေါ့เนาะလဲတန်လေးရှည်တဲ့ပုံစံမျိုးဖြစ်သွားစေချင်တယ်ဆိုရင်တော့ဒီလိုမျိုးနှက်ကလေးပေါ့เนาะဒါမျိုးလေးဆိုရင်ဝတ်လိုက်တဲ့အခါမှာသူကမျက်နှာ area ကို extend လုပ်လိုက်တယ်လို့မျိုးပေါ့เนาะပို့ပြီးတော့ရှည်သွားတဲ့ပုံစံမျိုးဖြစ်သွားစေတယ်အဲ့တော့ဒီလိုမျိုး28ရှည်လေးတွေကြတော့မျက်နှာ short face ရှိတဲ့သူတွေအတွက်ဆိုရင်ပို့ပြီးတော့လိုက်ဖက်ပါတယ်ဒါဆိုရင်လေတန်လေးပို့ပြီးတော့ရှည်သွားတယ်လို့မျိုးပေါ့နော်ဆွဲကြိုးလည်းမလိုတော့ဘူးနောက်ဒီမှာစပင်လေးစီးလိုက်တဲ့အခါကျရင်လေတန်လေးလည်းပူပေါ်တယ်ဒီလိုပုံစံမျိုးလေးရှင်းလာအကယ်၍ဇင်တို့ရဲ့ office ကအပေါ်ဝိုင်းကလုံးဝ upper body ကလုံးဝရှင်းနေတဲ့ပုံစံမျိုးလေးဒီ off shoulder လေးအဲအဲ့ဒါမျိုးဝတ်ထားမယ်ဆိုရင်တော့ဇင်တို့ငကက်ရွေးချယ်မှုမှာခုနကပြောတဲ့ဇင်နှစ်ဆွဲလေးတွေပေါ့နော်ဒီလိုနှစ်ဆွဲမျိုးလေးတွေကအသင့်တော်ဆုံးပဲနှစ်ဆွဲဒီလိုမျိုးအကြီးဝတ်ထားပြီးပြီဆိုရင်ဇင်တို့ဆွဲကြိုးလည်းဝတ်ဆရာမလိုတော့ဘူးပေါ့နော်အဲ့ဆိုဇင်တို့ကခန္ဓာကိုယ်မှာဆိုရင် space လေးချားထားတင်တယ်အဲ့တော့ space မရှိဘူးဆိုရင်တော့ဇင်တို့ accessory တွေနဲ့ jewelry တွေနဲ့ခန္ဓာကိုယ်မှာပြည့်ကျက်တယ်ဆိုရင်လည်းကြီးလို့မလှဘူးပေါ့နော်အဲနောက်တစ်ခုအနေနဲ့ဆိုရင်ဇင်တို့အဝတ်အစားမှာဇင်တို့ရဲ့အင်ချီခါ turtle neck ပုံစံမျိုးပေါ့နော်လေပင်အပိတ်လေပင်အထောင်ဒီလိုမျိုးလေပင်အပိတ်ပုံစံမျိုးလေးတွေရှိခဲ့မယ်ဆိုရင်တော့အဲ့လိုမျိုးဝတ်မယ်ဆိုရင်တော့ရှောင်းတင်တာတော့ဒီလိုမျိုးနှစ်ဆွဲအရှိတွေအောင်ရှောင်းတင်တယ်ဒီလောက်ထိအင်ချီရလေအင်ချီလေပင်ဒီနားထိရောက်နေပြီအဲ့ဒါအောင်မှာနှစ်ဆွဲထပ်ပြီးတော့ဆွဲမယ်ဆိုရင်သူ့မှာ space မရှိဘူးပေါ့နော်အဲ့လို space မရှိတဲ့အတွက်ကြောင့်အရန် crowded ဖြစ်နေတယ်ဘလို့မှကြည့်လို့အဆင်မပြေဘူးတင်းတင်းကြက်ကြက်အေးအေးကြက်ကြက်ကြီးဖြစ်နေတတ်တယ်။အဲ့တော့အဲ့ဒီအခါမှာဇင်တို့ရွေးချယ်ရမှာကနှက်ဆွဲမဟုတ်ပဲနဲ့ငကက်ပုံစံမျိုးလေးအဲ့ဒီကမှခက်ကြီးကြီးပုံစံမျိုးလေးလည်းဝတ်လို့ရတယ်။အဲနောက်ပြီးတော့ငကွင်းတသေးလေးပုံစံမျိုးလေးပေါ့နော်။အဲ့လိုမျိုးငကက်လေးလေးကိုဝတ်ဆင်နေပါလေရှင်။အဲနောက်တစ်ခု tips ကပါလဲဆိုတော့ဇင်တို့ accessory ဝတ်တဲ့အခါမျိုးမှာအဲ jewelry ဆင်မယ် accessory တွေကိုထပ်ဖြည့်မယ်ဆိုရင် partition method ဆိုတာရှိတယ်တဲ့။အဲ့ဒီ partition method ဆိုတာဘယ်လိုလဲဆိုတော့ဒီလိုဇင်တို့ဒီပေတံနဲ့ပေါ့နော်။အဲ့လိုမျိုးယာကြည့်လိုက်ကျွန်တော်ရဲ့ဒီနေရွက်ဒီအောက်ကနေပြီးတော့ဒီမျိုးဟိုဘက်နေရွက်အောက်လေဒီဘက်နေရွက်အောက်လေအဲ့ဒီမှာဒီအပေါ်ပိုင်းကကြတော့ကျွန်တော် upper part လို့သတ်မှတ်တယ်ပေါ့နော်ဒါ lower part လို့သတ်မှတ်တယ်ဒီ upper part နဲ့ lower part မှာ space လေးတစ်ခုတော့ရှိရမှာပေါ့နော်ဒီလိုမျိုးကလစ်လေးတွေဒီမှာကလစ်တက်မယ်အဲ့ဒီကလစ်တက်ပြီးရဲ့အခါမျိုးမှာမပြီးသေးဘူးပေါ့နော်ကျွန်တော်ငကက်လေးထပ်ဝတ်မယ်
အဲ့ဒီပြင်အခုအစဉ်ဆွဲကြိုးလဲဆွဲထားရပါအဲ့တော့ upper part နဲ့ lower part ကိုကျွန်တော်လုံးဝဟိုအပြည့်ကိုဝတ်ထားရဆိုရင်ဒီ accessory ရအားလုံးကအပြိုင်ဖြစ်နေတယ်ဒီမှာ nugget လဲ ear cuff လဲရှိတယ်ဒီမှာဒီ nugget ကြီးလဲရှိတယ်နောက်ပြီးတော့ဒီလိုမျိုးclip လေးလဲရှိတယ်နောက်ဆွဲကြိုးလဲရှိတယ်ဆိုရင်ဒီဘက်တစ်ချမ်း accessory ကလုံးဝအားလုံးကအပြိုင်ဖြစ်နေတာပေါ့နော်အပြိုင်နေဖြစ်ပြီးတော့တအားပြည့်တိတ်ညက်ကြက်နေတာပေါ့နော်ဒီဘက်မှာဒီဘက်ကိုကြာတော့ရှင်တို့ရှင်းရှင်းလေးပဲငကတ်ကိုဒါမျိုးလေးပဲလုပ်လိုက်မယ်အဲ့တော့ upper part နဲ့ lower part မှာရှင်တို့ဒီနှစ်ခုကွာအဲသူဟာနဲ့သူ့နေရာနဲ့သူပေါ့နော်စနစ်တကျရှိနေတာအဲ့ဒါဆိုရင်ဒီဘက်ချမ်းရှင်းရှင်းလေးနဲ့လှတယ်ဒီဘက်ကတအားပြည့်ညက်ပြီးတော့မလှအောင်ကွာဘယ်လိုပြောမလဲအားလုံးအကုန်လုံးလိုက်ဆင်ထားပြီဆိုရင် Christmas တစ်ပင်လို့ဖြစ်တတ်တယ်ပေါ့နော်အဲ့တော့ accessory ဆိုတာဝတ်မယ်ဆိုရင်ကျွန်တော်အယိုးရှင်းဆုံးနဲ့ဆက်ဆန်းလေးဖြစ်အောင်ဝတ်အောင်ပါပေါ့နော်နောက်တစ်ခုလင်တို့ဒီ jewelry accessory တွေရွေးချယ်တဲ့အခါမှာအယောင်ရွေးချယ်မှုမှာအခု gold jewelry နဲ့ကျွန်တော် silver ဆိုပြီးရှိရပေါ့နော်အဲ့တော့ silver နဲ့ gold မှာဘာဝတ်မှန်းမသိဘူးပေါ့နော်ဒီလိုမျိုးဒါ silver ဒါ gold ဆိုရင်ဘာအယောင်ရွေးချယ်ရမယ်မသိတဲ့သူတွေအတွက်ပေါ့နော်ဇင်အဲ့ tips လေးကိုဇင်သိထားလေး sharing လုပ်ပေးချင်ပါတယ်ဒီလိုမျိုးဇင်တို့ငွေတဲ့ပစ္စည်းတွေ silver ပုံစံမျိုးလေးတွေဒီလို accessory လေးတွေဝတ်မယ်ဆိုရင်တော့အသားရောင်ပိုင်ရှင်တွေနေဇင်တို့ coal undertone ရှိတဲ့သူတွေနဲ့ကဒီလိုမျိုး silver accessory တွေနဲ့လိုက်ဖက်တယ်အဲဒီအသားရောင် one bat သွားတဲ့သူတွေကကြတော့ဒီလိုမျိုး gold accessory ဝတ်မယ်ဆိုရင်ပို့ပြီးတော့gorgeous ဖြစ်တယ်ပို့ပြီးတော့အသားလေးဝင်းပြီးတော့ပို့လှတယ်ပေါ့နော်အစဉ်ဆိုရင်အစဉ်ဒီပေါ့နော် silver ကိုဆင်တာနဲတယ်ပေါ့နော် silver accessory ဝတ်တာဝတ်ဖြစ်တာနဲတယ်ရှားတယ်ဒီလိုမျိုး gold ကိုပို့ပြီးတော့ရွေးချယ်ဖြစ်တယ်ဘာလို့ဆိုတော့အစဉ်အသားရောင်ကြအဝါဘက်ဖောက်တာဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့လည်းတခါလေကြာရင်လည်းဒီလိုမျိုး silver တွေတော့ဝတ်ပြီးရင်တော့ဝတ်တော့ဝတ်ဖြစ်တာပေါ့နော်ဒီ silver bag ကအစဉ်နဲ့တိတ်မလိုက်ဘူးလို့ထင်တယ်အသားရောင်ကအဲ့လို accessory ဝတ်လိုက်တဲ့အခါကျရင်ပို့ပြီးတော့အဲ့လိုလင်းသွားသလိုမျိုးပေါ့နော်အဲ့ဒါမျိုးလေးပို့ကြိုက်တယ်ဒီဘက်ကကျတော့ gold ကိုဆိုရင်ရွေးမယ်နော်မကြည့်မတူဘူးဒလားဒီဘက်ဆိုရင်အစဉ်အသားရောင်နဲ့လိုက်တော့ဒီဘက်ကဒီ accessory ကပို့ပြီးတော့ထင်းတယ်ပို့ပြီးတော့လင်းတယ်ပေါ့နော် accessory ရလည်းလေဟိုဝတ်မယ်ဆိုရင်လည်းoffice နဲ့ live ဖက်အောင်ဆိုတော့ဝတ်လို့ရရတာအများကြီးပဲဒါပေမဲ့ဝတ်တဲ့အခါမှာဆိုရင်လည်းသူ့နေရာနဲ့သူစနစ်တကျမှန်မှန်ကန်ကန်လေးရှိမယ်ဆိုရင်တော့အခုလိုမျိုး tips လေးနဲ့အတူတူပေါ့နော်ဇင်တို့တခြား line နာပြီးတော့ဝတ်ဆင်မယ်ဆိုရင်အရန်လာတဲ့ office တစ်ခုလုံးကိုရရှိမှာဖြစ်ပါတယ်ရှင်အဲ့တော့ community ပရိသတ်များရှင်ဇင်တို့အခု studio ထဲမှာထပ်ပြီးတော့တင်ဆက်ပေးစရာရှိတဲ့အကြောင်းအရာလေးတွေကိုရှုစားပေးပါအောင်ရှင်ကဲ accessory အများကြီးပြောပြသွားအများကြီးပဲသိချာဟုတ်တယ်အဲ့ဒီ bonus စီပါစင်းတစ်ခေါက်လည်းပျော်ဖူးသေးရေနော်ဟိုကိုနဲ့ live ဖတ်တာ go la save ဆိုတော့ဆိုလို့ရှိရင် go ပဲကြိုက်တယ် save ဆိုကိုနဲ့မ live ဘူးလို့ခံစားရမဝေးဖြစ်ဘူးတော့တယ်မဝေးဖြစ်ဘူးเนาะ save ဆိုရင်မရွေးဖြစ်ဘူးဟုတ်တယ်နောက်တစ်ခုကလည်းခဏကိုတစ်ခုလုံးမှာကျွန်တော်ကလေဟို go accessory ပဲဖြစ်ဖြစ် save ပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒီဟို nugget တို့ဆွဲကြိုးရွေးပြီးပြီဆိုရင်ကျွန်တော်လွယ်တဲ့လွယ်အိတ်ကြိုးကအစားတတိထားရတယ်ဟုတ်တယ်လွယ်အိတ်ကြိုးကတစ်ခါကျရင်ရွှေရောင်ဖြစ်နေကိုကဟိုsave ကြီးဆင်ထားရင်လုံးဝမ live ဖတ်ဘူးအဲတချို့ကြကပတ်နေရာမှာ save ဖြစ်နေရဝတ်ထားတာ go ဖြစ်နေဆိုတော့အဲ့တော့ကျွန်တော်ကဒီခန္ဓာကိုယ်မှာရှိတဲ့တခြားထပ်ပြီးတော့ဆင်မဲ့ဟိုတက်တူတွေပေါ့ metal တွေကိုပါလိုက်ပြီးတော့ရွေးရတယ်စိတ်ချစိတ်ချအဲ့အားလေးလည်းရှိသေးတယ်ဟုတ်တယ်မထားပါပဲမမကဲအားပါတယ်ကျေးဇူးပါကျေးဇူးပါ